အားလုံးပဲမင်္ဂလာပါကျွန်တော်မတွေ့ရလဲကြာတယ်ကျွန်တော်ဒီနေ့မှာတော့ကြက်ပဲဟင်းချက်ဆောင်မှာပဲဖြစ်ပါတယ်အခုဈေးသွားနေရပါတော့ချက်လောက်လိုက်ကြည့်ပေးပါဦးအနည်းအနေနဲ့ကတော့ဒီစိမ်းလောင်းကထုတ်တဲ့ဒီမီကာရီဆော့ကိုသုံးမှာပဲဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ချက်သားတွေကိုရေဆေးအတုံးလေးတွေတုံးပြီးသွားရင်တော့ခုနဒီမီကာရီဆော့ကိုထည့်ပြီးတော့ဒီအယောင်တင်မုံရင်ဒီနည်းနည်းမုံရကိုထည့်ပြီးတော့ဒီသားတွေကိုနေပြီးတော့နှက်မှာပဲဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ဒီ plastic လေးနဲ့ပေါ့နော် weapon ပတ်ပြီးတော့ရေကတက်တာထဲမှာ15မိနစ်နိုင်ဝက်လောက်နှက်ထားပြရမှာပဲဖြစ်ပါတယ်နှက်ထားပြီးသွားရင်တော့အခုစားချက်ဖို့ထွက်ပေါ့နော်ရေကတက်တာတွေကနေနှက်ထားတဲ့သားလေးကိုထုတ်ပြီးတော့ကျွန်တော်ဒီကိုချမ်းမဲ့ဒီဒဲဝိုးထဲမှာထည့်ပြီးတော့ပေါ့နော်ဒီရေလေးနည်းနည်းထည့်ပြီးတော့ဒီပေါ့ပေါ့ဖူအောင်တည်ပေးရမှာပဲဖြစ်ပါတယ်ရေလေးနည်းနည်းခန်းလာပြီဆိုလို့ရှိရင်တော့ကျွန်တော်ဒီငန်းပြားလေးနည်းနည်းပေါက်ပြီးတော့ပေါ့နော်ဒီအသားလေးတို့လုံးပြရမှာပဲဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ဒီအဖုံးလေးအုပ်ပြီးတော့ပေါ့နော်မီးလေးနဲ့15မိနစ်20လောက်တဲထားလိုက်ပါမယ်အသားလေးနူးတော့အောင်လုပ်ပါပြီးရင်တော့ကျွန်တော်ဒီကလပဲထည့်ဖို့လုပ်ပါမယ်ကျွန်တော်ကတော့ဒီ ready made ကလပဲဘူးပေါ့နော်ချက်ပြီးသားကလပဲဘူးကိုပဲအသုံးပြုမှာပဲဖြစ်ပါတယ်ကလပဲထည့်ပြီးသွားရင်တော့ကျွန်တော်ဒီပေါ့နည်းနည်းလေးမှုပြီးတော့ပေါ့နော်ဖုံးလေးအုပ်ထားပြလိုက်ပါမယ်ပြီးရင်တော့ခဏလောက်ဆက်ပြီးတည်ထားလိုက်ပါမယ်10မိနစ်လောက်တည်ပြီးလို့လိုးလာပြီဆိုလို့ရှိရင်တော့ဒီလွယ်ကူလင်းမြန်ပြီးတော့ရတာရှိတဲ့ဒီကြက်ပဲလေးရရှိပြီဖြစ်ပါတယ်ကျွန်တော်ချက်ထားတာနတ်နတ်စာဖြစ်တဲ့အတွက်အခုတနတ်စာကိုဖယ်ထားပြီးတော့ကျန်တဲ့တနတ်စာကိုဖူးထဲမှာထည့်ပြီးတော့ရေကတက်တာမှာတင်ထားမှာပဲဖြစ်ပါတယ်ဗီဒီယိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ဗျာ